မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဖက်စစ်တော်လန်ရေးနေ့လားတက်မတော်နေ့လားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်မင်္ဂလာပါကိုအောင်စောမင်္ဂလာပါကိုကြော်ခနှစ်စဉ်မတ်လ29ရက်နေ့ဆိုလို့ရှိရင်စစ်တပ်ကတက်မတော်နေ့အခမ်းအနားတွေပြုလုပ်ကျင်းပလေရှိပါတယ်ဒီနှစ်မှာလည်းကျင်းပဖို့အတွက်ပြင်ဆင်နေတာကိုကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒီနေ့နဲ့ပတ်သက်ပြီးတော့တမိုင်းကိုသိခဲ့တဲ့သူတွေကဒီနေ့အချိန်ထိလူငယ်တွေခေတ်လူငယ်တွေသိရှိအောင်ဆိုပြီးတော့ပြောလာတာကတော့ဖက်စစ်တော်လန်ရေးနေ့ဆိုပြီးတော့ဒီလက်ဆင့်ကမ်းနေတာကိုကျွန်တော်တို့တွေ့ရပါတယ်အခုလိုအာဏာသိမ်းထားတဲ့အချိန်ကာလမျိုးမှာဒီအတန်တွေကပို့ပြီးတော့ကြဲကြဲလောင်လောင်တွေ့လာရပါတယ်ဥပမာလူမှုကွန်ရက်တွေပေါ်မှာသတင်းစာမျက်နှာတွေပေါ်မှာပို့ပြီးတွေ့လာရပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဖက်စစ်တော်လန်ရေးနေ့လားတက်မတော်နေ့လားဆိုတာနဲ့ပတ်သက်ပြီးတော့အရင်ဆုံးဆွေးနွေးပေးပါအောင်ကောဆိုတက်မတော်နေ့ပေါ့နော်ဒါပေမဲ့ကျွန်တော်တို့တကယ်တမိုင်းမှာသိထားကြတာဖက်စစ်တော်လန်ရေးနေ့ဆိုပြီးသိထားကြတာဖြစ်တယ်ဖက်စစ်တော်လန်ရေးနေ့ဖြစ်တယ်ပေါ့နော်ဖက်စစ်ဂျပန်ကိုဗိုလ်ချုပ်အောင်ဆန်းအပါအဝင်တိုင်းပြည်ပြည်သားတွေနိုင်ငံရေးသမားတွေကနေပြီးတော့လက်နဲ့ဆွဲကင်ပြီးတော်လန်ခဲ့တဲ့အချိန်ကာလပေါ့နော်ဒါကြောင့်ကျွန်တော်ဖက်စစ်တော်လန်ရေးနေ့ဆိုပြီးတက်မှတ်ခဲ့တာဖြစ်ပါတယ်အဲ့ဒီအချိန်တုန်းကဒေတာထဲမှာပြောင်းလဲနေတဲ့အနေအထားဆိုရင်ဂျပန်ကမဟာမိတ်ရဲ့ထိုးစစ်ကိုခံနေရတဲ့အချိန်ဖြစ်တယ်မဟာမိတ်တပ်တွေနဲ့ဖက်စစ်စန့်ကျင်တပ်တွေနိုင်ငံရေးသမားတွေပေါင်းပြီးတော့ဖက်စစ်ဂျပန်ကိုတော်လန်ခဲ့တာဖြစ်တယ်ပေါ့လေဒါပေမဲ့နောက်ပိုင်းမှာကျတော့ဒါကိုတက်မတော်နေ့လို့ပြောင်းလဲသုံးဆွဲခဲ့တယ်1988အာဏာသိမ်းပြီးနောက်ပိုင်းမှာတော့တက်မတော်နေ့မင်းကုန်းနေမှာဖက်စစ်ဂျပန်ဆိုတဲ့အတန်နည်းသွားပြီးတော့နယ်ချက်ပြည်တခြားဆန့်ကျင်ရေးတွေကိုလိုနီနယ်ချက်ကိုတိုက်ခိုက်ခဲ့တာတွေကိုရောထည့်ပြီးတော့အဲ့ဒါကိုပို့ပြီးအသားပေးပြီးတော့မြန်မာစစ်တပ်ကနေပြီးတော့တော်လိုင်းနေ့ကိုသူတို့လိုချင်တယ်လို့ပုံသွင်းလာတာကိုတွေ့ရတယ်အဲ့တော်လိုင်းနေ့ကိုလည်းအဲ့ဒီချိန်ကစပြီးတက်မတော်နေ့လို့ကျွန်တော်တို့ခေါ်လာတာကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့ပြန်ကြည့်လိုက်ကြည့်မယ်ဆို1950 60 80ကာလတွေမှာအခုချိန်ထိမြန်မာနိုင်ငံကိုအကူအညီတွေစစ်ရော်ကြေးပါမယ်အကူအညီတွေကိုပေးခဲ့တာလဲဂျပန်ပဲဖြစ်တာကိုတွေ့ရတယ်ပေါ့နော်ဒါဆိုကြည့်မယ်ဆိုရင်ဖက်စစ်ဂျပန်တော်လိုင်းဆိုတဲ့အခန်းကဏ္ဍကိုဖျောက်ပြီးတော့တက်မတော်နေ့ကိုပြောင်းခဲ့တာလဲစိတ်ဝင်စားဖို့ကောင်းပါတယ်ဒါအပြင်ဖက်စစ်ဂျပန်တော်လိုင်းပျောက်ပြီးတော့အခုနောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့အနော်ရထားတို့ဘရင်နောင်တို့အလောင်းဖျားဆိုတဲ့အယုတ်ကြီးသုံးခုကိုစောက်ပြီးတော့တက်မတော်နေ့နဲ့တက်မတော်ကိုပုံသွင်းလာတာကိုကျွန်တော်တွေ့ရတယ်တကယ်မှာတော့အဲ့ဒီအယုတ်ကြီးသုံးယုံနဲ့အဲ့ဒီဘရင်သုံးပါးနဲ့မြန်မာတက်မတော်နေ့တော်လိုင်းနေ့နဲ့ဘာမှမဆိုင်ဘူးဆိုတာကိုကျွန်တော်တို့နားလည်ဖို့လည်းကျွန်တော်လိုတယ်ပေါ့နော်ကျွန်တော်ပြောချင်တာကတော့ဒီတိုင်းသူပြည်သားတွေကို brain wash ပုံစံသွင်းတဲ့အခါကျရင်အုံနောက်ဆေးတဲ့အခါကျရင်တော်လှန်ရေးနေ့ကိုတက်မတော်နေ့လို့ပြောင်းလဲပြီးတော့သူတို့ဘယ်လို brain wash လုပ်ခဲ့တယ်လဲဘယ်လိုပုံစံသွင်းခဲ့တယ်လဲဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်လက်ရှိတက်မတော်ရဲ့အခြေအနေကိုကြည့်မယ်ဆိုလို့ရှိရင်ဗိုလ်ချုပ်အောင်ဆန်းတီထောင်ခဲ့တဲ့တက်မတော်ရဲ့အခြေအနေနဲ့ပေါ့လေဘယ်လောက်ထိတောင်ကွာခြားနေလဲဒါနဲ့ပတ်သက်ပြီးတော့သုံးသပ်ပါအောင်ကောနော်ဗိုလ်ချုပ်အောင်ဆန်းကြောင့်မပြောခင်ပေါ့နော်မြန်မာနိုင်ငံတနိုင်ငံပဲရှိမှတဲ့ကမ္ဘာမှာတက်မတော်ထောက်ခံပွဲတွေဆိုတာကျင်းပရတယ်ဆိုတော့တက်မတော်ထောက်ခံပွဲဆိုတာကျင်းပစရာမလိုပါဘူးတက်မတော်ထောက်ခံတဲ့ပြည်သူလူထုကရှိပြီးသားဖြစ်တဲ့အတွက်ကြောင့်ဘယ်နိုင်ငံမှာမဆိုတက်မတော်ထောက်ခံပွဲဆိုတာငွေကြေးသုံးပြီးတော့ထောက်ခံပွဲကျင်းပစရာမလိုဘူးပေါ့နော်တက်မတော်ထောက်ခံပွဲကိုကျင်းပတာကျွန်တော်နိုင်ငံတနိုင်ငံပဲရှိပြီအဲ့တော့ဒုတိယကတော့ခုနကိုကြောက်ခမေးတဲ့ဗိုလ်ချုပ်အောင်ဆန်းပေါ့ဗိုလ်ချုပ်အောင်ဆန်းကတော့တက်မတော်ကိုစတင်ပြီးတော့တည်ထောင်ခဲ့တဲ့ခေါင်းဆောင်တက်မတော်ရဲ့ဖခင်တယောက်ဖြစ်တယ်ပေါ့အဲ့ဒီမှာ तू ပြောခဲ့တာတက်မတော် तू ဖြစ်ချင်တဲ့သူ့ရဲ့အိမ်မက်တွေကို तू ပြောခဲ့တာတွေအများကြီးရှိပါတယ်ကျွန်တော်ပြန်ပြီးလေ့လာမယ်ဆိုတော့အများကြီးရှိတယ်အဲ့ဒီမှာချို့ကျွန်တော်ကောင်းထုတ်ပြောချင်တာကဗိုလ်ချုပ်ကပြောခဲ့တာကငါတို့စစ်တပ်ဟာတဲ့တိုင်းသူပြည်သားတွေကိုညှင်းဆဲဖို့မဟုတ်ဘူးတဲ့လက်နက်အားကိုးနဲ့လည်းတကူအာဏာပြဖို့မဟုတ်ဘူးတဲ့စစ်တပ်ဟာနိုင်ငံရဲ့အစေခံဖြစ်တယ်တဲ့နိုင်ငံဟာစစ်တပ်ရဲ့အစေခံမဟုတ်ဘူးတဲ့အဲ့လိုမျိုးဗိုလ်ချုပ်ကစစ်တပ်ကို तू ဖော်ကျူးတဲ့အခါမှာသူစစ်တပ်ကိုမြန်မာနိုင်ငံရဲ့တက်မတော်ဆိုတော့သူအနာဂတ်ကိုပြောတဲ့အခါမှာအဲ့လိုတကယ်အရေးကြီးတဲ့တန်ဖိုးတွေကိုစံထားပြီးပြောတာကိုတွေ့ရတယ်ပေါ့နော်ဒါအပြင်တက်မတော်ကနိုင်ငံရေးမှာမပါဘူးဆိုတဲ့ကိစ္စမျိုးအစားသူကအဓိကထားပြီးတော့ပုံဖော်ကြတဲ့ကအဲ့လိုပုံဖော်ခဲ့တာတွေ့ရတယ်ဒါပေမဲ့သူဖြစ်ချင်တဲ့အားနဲ့ဒီနေ့ဖြစ်နေတာနဲ့လုံးဝဗရာတလန်တန်တလန်ဖြစ်နေတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒါအပြင်တကယ်အသေးစိတ်ကြတာလေးပြောခဲ့တာရှိတယ်အိမ်တိန်ကိုဝင်မယ်ဆိုရင်တော့မှအင်ရှင်ခွင့်ပြုချက်ကိုတောင်းရမယ်ပြီးတော့ယဉ်ကျေးစွာပြုမှုဆက်ဆံရမယ်ဆိုတော့အသေးစိတ်အချက်လက်မျိုးအစားဗိုလ်ချုပ်ကသူ့ရဲ့ကျောင်းဆင်းပွဲတွေမှာသူ့ရဲ့ကျောင်းဆင်းဇရဲဘော်လေးတွေကိုသူအဲ့လိုမျိုးမှားတာမျိုးတွေရှိခဲ့တယ်ဒါပေမဲ့ဒီနေ့ကျွန်တော်တွေ့နေရတာကတော့သေခြင်းတဲ့ကောင်တွေထွက်ခဲ့သေရဲတဲ့ကောင်တွေထွက်ခဲ့ဆိုတော့ကျင်းဝါတန်တွေနဲ့အတူလူထုကိုညှင်းဆဲတက်ဖြတ်နေတဲ့
စစ်တပ်ဆိုတာကျွန်တော်တို့တွေ့ရတယ်ပေါ့နော်ဆိုတော့ဒီနေ့တက်မတော်ကခုနပြောခဲ့တဲ့ဗိုလ်ချုပ်မျှော်မှန်းတဲ့တက်မတော်မဟုတ်တော့ဘဲနဲ့ပြည်သူလူထုနဲ့စစ်ဖြစ်နေရတဲ့တိုင်းပြည်မှာအုံကြွားမှုကိုပုံစံမျိုးစုံနဲ့ရင်ဆိုင်နေရတဲ့စစ်တပ်ဖြစ်သွားတယ်ဆိုတော့တွေ့ရတာပေါ့နော်ဟုတ်ပါတယ်ခုနကိုအောင်စောပြောတဲ့ဟလာတေရဲတဲ့လူထွက်ခဲ့ဆိုတာဟလာဒီစစ်အာဏာသိမ်းမှုကိုစန့်ကျင်ကြောင်ပြသတဲ့လက်နက်မဲ့ပြည်သူတွေကိုစိန်ခေါ်နေတာကျွန်တော်တို့တွေ့ရပါတယ်လူထုကိုအင်အားသုံးပြီးတော့ဖိနှိပ်ပြရင်ကြောက်သွားမယ်ငြိမ်သွားမယ်လို့သူတို့အစားတွေးကြတာရှိမယ်ပေါ့နော်ဒါပေမဲ့အခုဖြစ်နေတာကဖိနှိပ်လေအုံကြွလေရက်ဆက်လေနာကြီးလေမြန်မာပြည်သူလူထုကစစ်တပ်ကိုမုံတီးရွှန်ရှာသွားတာကိုကျွန်တော်တွေ့ရတယ်အဲ့တော့မြန်မာတပ်မတော်ကိုကျွန်တော်ပြန်ကြည့်မယ်ဆိုဝန်ထမ်းကိုကောင်းတာပါလဲဆိုတော့1950 60 80ကာလတွေမှာမြန်မာတပ်မတော်ကလူတိုင်းချက်တဲ့နှင်းစီကိုင်ဆိုလို့ပေါ့နော်ပြည်သူလူထုရဲ့ထောက်ခံမှုအများကြီးရခဲ့တာကိုတွေ့ရတယ်အဲ့တော့တရုတ်ဖြူစစ်စင်ရေးတွေဘကပနဲ့စစ်စင်ရေးတွေ KNU နဲ့စစ်စင်ရေးတွေအစပြည်သူလူထုစီကအဲ့ချိန်မှာတက်ကထောက်ခံမှုကိုရခဲ့တာကိုကျွန်တော်တွေ့ရတယ်ပေါ့နော်အဲ့တော့အဲ့ချိန်မှာတက်ရဲ့တိုက်စွမ်းရည်အပြင်တက်ရဲ့စီယုံရေးစွမ်းရည်အစအတော်ကိုမြင့်ခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါပေမဲ့1984ကစပြီးတော့1984ဦးသန်းအရေးခင်းမှာစစ်တပ်ကရဲဆက်ဆက်ဖြိုခွင်းမှုတွေကိစ္စတွေရှိခဲ့တယ်အဲ့ပုံမှာစစ်တပ်ပုံမှာလက်မခံမှုတွေပို့ပြီးတော့များလာခဲ့တဲ့အပြင်နောက်ပိုင်းမှာ1988ဒီမိုကရေစီအရေးခင်းမှာတော့စစ်တပ်ကရဲဆက်ဆက်ဖြိုခွင်းမှုနောက်ပိုင်းမှာတော့ပြည်သူလူထုကတပ်မတော်ပုံမှာပို့ပြီးတော့စစ်တပ်ပုံမှာပို့ပြီးတော့လက်မခံလာတာကိုတွေ့ရတယ်ဒါဟာလည်း1988ဒီမိုကရေစီအရေးတော်ပုံကြီးကိုစစ်တပ်ကနေပြီးအကြမ်းဖက်ဖြိုခွင်းခဲ့တဲ့ကိစ္စကလည်းတပ်မတော်မှာဖြတ်လို့မရတဲ့အမဲဆက်ကြီးတစ်ခုလို့ပြောလို့ရပါတယ်မှန်ပါတယ်ဒါဆိုလို့ရှိရင်ပေါ့နော်ဒီကာလပိုင်းခြားနဲ့ကွန်စောပြောတော့အဲ့ဒီ88အရေးခင်းနောက်ပိုင်းဒီတက်မတော်ရဲ့ပုံစံခြားနာသွားတဲ့အခြေအနေလည်းနည်းနည်းသုံးသပ်ပါအောင်ပေါ့နော်ဟုတ်ကဲ့ကျွန်တော်ထင်တယ်1988နောက်ပိုင်းမှာတော့သူ့ရဲ့ blue ရုပ်ကပေါ်လာတယ်လို့ကျွန်တော်ထင်တယ်လေအဲ့နောက်ပိုင်းမှာဒီ1990ရွေးကောက်ပွဲကိုညှင်းဆန်ခဲ့ပြီးနောက်ပိုင်းမှာဆွဲခဲ့တဲ့အခြေခံဥပဒေကိုကြည့်မယ်ဆိုရင်အဲ့မှာအဓိကအချက်ကတော့တက်မတော်ကမြန်မာနိုင်ငံရေးမှာပူးဆောင်တဲ့အခမ်းကဏ္ဍပါဝင်ရမယ်ဆိုတဲ့အချက်ပဲဖြစ်တယ်ဒါအဓမ္မထည့်သွင်းတာဖြစ်တယ်ပေါ့နော်ဒါကိုကြည့်မယ်ဆိုရင်အဲ့ဒီအချိန်ကစပြီးတော့တက်မတော်ကနိုင်ငံရေးကထွက်မှာမဟုတ်ဘူးဒီနိုင်ငံမှာတက်မတော်ကဥဆောင်တဲ့အခမ်းကဏ္ဍကပဲပါနေမယ်ဆိုတာကိုသူကချက်ပြလိုက်တာပဲဖြစ်တယ်ပေါ့ဒါအောင်ကြည့်မယ်ဆိုရင်ကျွန်တော်2021မှာဘာလို့အာဏာပြန်ပြီးသိမ်းခဲ့လဲဆိုတော့မေးခွန်းရဲ့အဖြစ်ကလည်းထွက်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ဘာဖြစ်သွားခဲ့လဲဆိုတော့1988နောက်ပိုင်းမှာတက်မတော်ရဲ့ပုံရိပ်ကပို့ပြီးတော့ကျဆင်းလာတာကိုကျွန်တော်တွေ့ရတယ်တက်မတော်ခေါင်းဆောင်တွေထဲမှာစီးပွားရေးတောင်းချမ်းတာတွေအာဂရိလိုက်စားမှုတွေလူခွင့်ရေးချိုးဖောက်မှုတွေသိုးဝါလာတာကိုတွေ့ရတယ်2021အာဏာသိမ်းပြီးတဲ့အခါမှာတော့လူထုကနောက်ဆုံးမခံနိုင်တဲ့အဆုံးမှာဒီတက်မတော်ကိုပဲဒီစစ်တပ်ကိုပဲရရလက်နဲ့ဆွဲကင်ပြီးတော့အာဏာဖီဆန်တော်လာတဲ့အဆင့်ကိုရောက်လာပြီလို့ကျွန်တော်တို့ပြောလို့ရမှာပေါ့နော်ဒါအပြင်တိုင်းဒေသနယ်တွေထဲမှာစစ်တပ်ရဲ့ဒီ war crimes လို့ခေါ်တဲ့ဒီ ASS ဖြိုခွင်းမှုတွေကစစ်တပ်ကနေလှုပ်ဆောင်ခဲ့တာနှစ်ပေါင်း350ကျော်ခဲ့ပြီဆိုတော့ကျွန်တော်တို့တွေ့ကြရတယ်အဲ့ဒါမိနစ်တစ်နေ့မှလုပ်ခဲ့တာမဟုတ်ဘူးပေါ့နော်ကျွန်တော်တို့မြို့ပေါ်မှာနေတဲ့သူတွေကဒီစစ်တပ်ရဲ့ ASS လောက်တာတွေကိုလွန်ခဲ့တဲ့တစ်နှစ်နှစ်နှစ်ကမှတွေ့ကြတာရှိမယ်ဒါပေမဲ့တကယ်တော့တိုင်းဒေသနယ်တွေမှာမြန်မာစစ်တပ်ကနေပြီး war crimes လို့ခေါ်တဲ့ဒီစစ်ရာဇဝတ်မှုတွေကိုအမှန်ကျူးလွန်ခဲ့တာနှစ်ပေါင်း350ရှိသွားခဲ့ပြီဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့စာအုပ်တွေမှာလည်းဖတ်ခဲ့ရတယ်လို့ဒီတီးခဲ့ရတဲ့လူတွေဒီသမိုင်းကိုတီးခဲ့တဲ့သူတွေပြောပြလိုက်တဲ့အချက်တွေရဆိုလို့ရှိရင်ဒီဗိုလ်ချုပ်အောင်ဆန်းတို့တီထောင်ခဲ့တဲ့စစ်တပ်ဟာဒီစစ်တီတော်ကျင့်ဝတ်တွေစီကံတေဝမှုစီကံကြီးမားမှုတွေဒီတိုက်ရိုက်ခိုက်ရည်တွေအစနာမည်တွေရှိခဲ့တယ်နာမည်ကြီးခဲ့တယ်ပေါ့လေလက်ရှိအခြေအနေမှာတော့ဒီတောင်တန်းနေတယ်မဟုတ်ဘဲနဲ့ပြည်မတွေမှာပါကျွန်တော်တို့ကြားနေရတာကတော့ခိုးဆိုးလူနိုင်စစ်တပ်ဒီမရင်းတက်အဲ့လိုမျိုးတွေတောင်မှပြည်သူတွေကကြဲကြဲလောင်လောင်ပြောလာတာတွေဒီကြေးရွာတွေမီးရှို့တဲ့အခါတွေဒီစစ်စင်ရေးတွေလုပ်တဲ့အခါတွေမှာဒီဟာတွေနဲ့ပတ်သက်ပြီးကျွန်တော်ကြားလာတာရှိပါတယ်အရင်တော့အခြေအနေနဲ့လက်ရှိအခြေအနေနဲ့ကွာခြားလာတယ်ဆိုတဲ့သဘောကိုတက်ရောက်တာပေါ့လေဒီအခြေအနေကတိုင်းပြည်ဟာဒုက္ခပင်လယ်တွေဝေနေတဲ့အချိန်ပြည်သူလူထုကဒီဒုက္ခပင်လယ်ထဲမှာကူးခတ်နေရတဲ့အခြေအနေမျိုးမှာဒီအာနာသိန်းတက်ကတော့နေပြည်တော်မှာမတ်လ29ရက်နေ့ဆိုလို့ရှိရင်89ကြိမ်မြောက်တက်မတော်နေ့အခမ်းအနားအကြီးကျယ်လုပ်ဖို့ပြင်ဆင်နေတာရှိပါတယ်ကျွန်တော်တို့လည်းတက်ထဲရနေပြီးတော့ရရှိတဲ့သတင်းတွေပေါ့လေတက်မိသားစုတွေကပြောတဲ့ဟာတွေကိုကျွန်တော်တို့ကြားသိရတဲ့ဟာဆိုရင်တော်တော်လေးကိုဒီပြင်ဆင်နေတာကိုတွေ့ရပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီကွန်စော့အမြင်သိချင်ပါတယ်ကိုကျော်ကအဲ့လိုဆိုရင်ပြောချင်တာဒီတိုင်းပြည်ဒုက္ခရောက်နေတဲ့အချိန်မှာတိုင်းပြည်ဒုက္ခရောက်နေတဲ့အချိန်ဆိုအခုစီးပွားရေးရဟိုကဒီနှစ်ထဲမှာ
ဒီနှစ်အကုန်မှာတိုင်းပြည်မှာအခြေအနေပိုဆိုးမယ်လို့အားလုံးသုံးသပ်နေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာငွေ budget များစွာကိုသူသုံးပြီးတော့ဒီ budget များစွာဘယ်လောက်သုံးနေဆိုတော့ accountability လဲသူ့မှာသူတို့မှမရှိတာတွေ့ရတယ်အဲ့တော့89ကြိမ်မြောက်တက်မလို့နေပေါ့နော်အများနားလည်ထားတာတော့တော်လိုင်းရေးနေပေါ့အဲ့ဒါကိုသူတို့ကျင်းပဖို့စ조사တယ်ပေါ့အဲ့လိုကျင်းပဖို့စ조사နေတဲ့အချိန်မှာပဲတိုက်တွေမြက်တွေကိုသုံးပြီးတော့ဒီစကိုင်းမှာကရားမှာချင်းမှာအဲ့ဒီနေတွေမှာပြည်သူတို့ခုခံတော်လှန်နေတဲ့သူတွေကိုချိန်မုန်းနေတာကျွန်တော်တွေ့ရတယ်ဒါအပြင်အစုလိုက်အပြုံလိုက်တပ်ဖြတ်မှုတွေလုပ်နေတယ်ပြီးတော့ဒီရွာတွေဝင်ပြီးတော့မီးရှို့ဖျက်ဆီးတာတွေပစ္စည်းတွေလူတာတွေဒါကြောင့်ပဲအခုဆိုလူပေါင်း8သိန်းကျော်ဒုက္ခတဲ့ဘဝရောက်သွားပြီလို့ UN ရဲ့ကြာသိတဲ့အစီအခံမှာပါတာကျွန်တော်တွေ့ရတယ်ပေါ့နော်အဲ့လိုတွေဖြစ်နေတဲ့အချိန်မှာဒုက္ခပင်လယ်ဝေနေတဲ့အချိန်မှာဒီစစ်ကောင်းဆောင်တွေကနေပြီးတော့ဒီတက်မတော်နေကိုအကြီးအကျယ်ခံခံနာနာကျင်းပဖို့လုပ်နေတယ်ဒါအပြင်တိုင်းသားအဖွဲ့အစည်းလက်နက်ကိုင်အဖွဲ့အစည်းတွေကိုလည်းဒီမှာပြဖို့ဒီကိုလာဖို့ဖိတ်ခေါ်နေတာကျွန်တော်တွေ့ရတယ်ပေါ့နော်ဒါပေမဲ့မတူတဲ့အခင်းချင်းကဘာလဲဆိုတော့ဒီနေ့မှာတိုင်းသားတပ်ဖွဲ့တွေထဲမှာဟိုအင်အား9000ကနေ6000ဝန်းကျင်ရှိတဲ့တိုင်းသားလက်နက်ကိုင်တွေရှိနေတာတွေ့ရတယ်ကျွန်တော်တို့ပြောတာကရင်တို့ကချင်တို့ရှမ်းတို့ TNLA တို့ဝါတို့ကရင်နီတို့ကယားတို့အဲ့ဒါတွေအကုန်ပါတာဖြစ်တယ်နော်ဒါအပြင်သူတို့အပြင်ဒီထက်သူတို့ဆန့်ကျင်နေတဲ့ PDF လက်နက်ကိုင်တွေကထောင်နဲ့တောင်းနဲ့ချီပြီးတော့နေရာအနှံ့မှာရှိနေတာကိုတွေ့ရတယ်ဒီချိန်ကစစ်တပ်ကောင်းဆောင်တွေကနေတက်မတော်တွေကိုကျင်းပမယ်ဆိုတဲ့အချိန်မှာလူတို့ရဲ့ဆန့်ကျင်မှုကိုအပြင်းထန်ခံနေရတဲ့အချိန်လေးဖြစ်တယ်ဆိုတော့အချိန်ထဲမှာပဲ PDF တွေကိုလည်းလေကြောင်းပစ်ကူတွေနဲ့လက်နက်ကြီးပစ်ကူတွေနဲ့အကြီးကျယ်တိုက်ခိုက်နေတဲ့အချိန်လေးဖြစ်တယ်တက်ထဲမှာဆိုရင်လည်းသူတို့ထဲမှာစိတ်သက်ကြဆင်းနေတဲ့အချိန်တိုက်ရိုက်ခိုက်ရကြဆင်းနေတဲ့အချိန်ဆွမ်းဆောင်ရင်ကြဆင်းနေတဲ့အချိန်တက်မတော်ရဲ့ပွင့်ကလုံးဝကိုအဖက်ဆယ်လို့မရတဲ့အခြေအနေတစ်ခုရောက်နေတယ်ဆိုတာကိုလည်းသဘောပေါက်ဖို့လိုမယ်လို့ကျွန်တော်ထင်တယ်တကယ်ကိုတိုင်းပြည်စင်းရဲမွဲတင်နေတဲ့အချိန်မှာစစ်စစ်ကဘလောက်ထောင်းနေပြီလဲဆိုတော့ကျွန်တော်မျိုးခွန်းထောက်မယ်လို့ထင်တယ်အဲ့တော့ဒီတက်မတော်နေကိုဒီလိုမျိုးဘတ်ဂျက်တွေအများကြီးသုံးပြီးတော့ကျင်းပကျင်တာလဲပြည်ထောင်စုနဲ့အခမ်းအနားကိုကျင်းပတယ်လို့မျိုးပဲသူတို့က control ရှိတယ်သူတို့ကထိန်းချုပ်လို့ရတယ်သူတို့ကညီညွတ်မှုရှိတယ်ဆိုတဲ့ဟာကိုပြကျင်တာလို့ကျွန်တော်ထင်တာပေါ့လေနောက်တစ်ခုကတော့တက်မတော်ထဲမှာလည်းအခုချိန်မှာစပြီးအတန်တွေကြားနေတဲ့အချိန်ပျော်ကွဲနေပြီဆိုတဲ့အတန်တွေကြားနေတဲ့အချိန်မှာတက်မတော်ကိုပြန်လည်ပြီးစုစည်းဖို့စ조사နေတဲ့လုပ်ရက်တစ်ခုလို့လည်းထင်တယ်ကျွန်တော်မြင်တယ်ဒါအပြင်တခြားသူ့ရဲ့ EAO လို့တိုင်းဒေသအဖွဲ့အစည်းတွေလည်းသူတို့အင်အားဘယ်လောက်ရှိတယ်ဆိုတာထုတ်ပြဖို့စ조사တဲ့လုပ်ရက်တစ်ခုလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့အခုလိုအခြေအနေမျိုးမှာလာဒီအာနာသိန်းစေအုပ်စုကဒီလိုမျိုးလှုပ်ဆောင်နေတာစင်သေးကိုစိတ်တည်နဲ့ဖုံးတဲ့အခြေအနေမျိုးဖြစ်တယ်ဆိုပြီးတော့နိုင်ငံရေးသုံးသပ်တဲ့သူတွေလာဒီစီဒီအန်စစ်ဗိုလ်တွေကပြောဆိုနေတာကျွန်တော်တို့တွေ့ရပါတယ်ဒါပေမဲ့တစ်ဖက်မှာဆိုလို့ရှိရင်လည်းလာတက်ထဲမှာတက်မတော်ကိုလက်မခံတော့ဘူးလာဒီအာနာသိန်းစေအုပ်စုကိုလက်မခံတော့ဘူးဆိုတဲ့အခြေအနေတွေကလည်းကျွန်တော်တို့ညင်းလို့မရပါဘူးဘာကြောင့်လဲဆိုလို့ရှိရင်လာဒီအာနာသိန်းပြီးနောက်ပိုင်းမှာဒီ CDM လှုပ်လာတဲ့ဒီဟိုတက်မတော်သားတွေရဲတွေလာဒီထောင်ထဲချီပြီးတော့ကိုကျွန်တော်တို့မျက်မြင်ကိုယ်တွေတွေ့နေရတဲ့အခြေအနေတွေရှိပါတယ်ဒါနဲ့ပတ်သက်ပြီးလည်းသုံးသပ်ပြီးပါအောင်ကောင်းလို့ဟုတ်ကဲ့ဒီ watermelon လို့ခေါ်တဲ့ဒီဖျဲသီးကိစ္စပေါ့နော်ဒါကတော့တက်ထဲမှာရိုက်ခတ်မှုအများကြီးရှိတယ်တင်တယ်မကြာသေးခင်ဩစတြေးလျနေပြီးတော့အဲ့ဒီ CDM လုပ်တဲ့အရာရှိတွေစစ်သားတွေကိုစတင်ခေါ်ယူမယ်ဆိုတော့သတင်းကလည်းတက်အရာရှိပိုင်းထဲမှာထိပ်ပိုင်းခေါင်းဆောင်ထဲမှာအကြီးကျယ်ရိုက်ခတ်မှုရှိတာကိုကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အခုလောလောဆယ်ပြောကြမယ်ဆိုရင်တော့ဒီ CDM လောက်လာတဲ့စစ်သားတွေထဲမှာဒုဗိုလ်မှူးကြီးအဆင့်တွေပါလာတာတွေ့ရတယ်အနည်းဆုံး3ယောက်ကနေ4ယောက်ရှိနေပြီလို့ကျွန်တော်တို့နားလည်ထားတယ်အလုံးပေါင်းဆိုရင်တော့ကျွန်တော်တို့ဒီအရာရှိတွေရောတပ်သားတွေရောဆိုရင်3000ကျော်သွားပြီလို့ကျွန်တော်နားလည်ထားတယ်ဒါအပြင်ရဲကလည်းအနည်းဆုံး6000နဲ့9000ဝန်းကျင်မှာရှိတယ်လို့ကျွန်တော်တို့သိတယ်ပေါ့နော်ဒါ1988နဲ့စာမယ်ဆိုရင်ဒီပမာဏအထဲကိုအလွန်ကိုများတာကိုတွေ့ရတယ်ဒါအပြင်ကျွန်တော်တို့လုပ်ထားတဲ့ကျွန်တော်တို့နားလည်ထားတဲ့ research လုပ်ထားတဲ့အဖွဲ့အစည်းတွေရဲ့လေ့လာချက်တွေရဆိုရင်ဘာကြောင့်ဒီလူတွေကထွက်လာတယ်လဲပေါ့နော်ဆိုတော့သူတို့ကနံပါတ်1ကတော့သူတို့ဂုံတိတ်ခါရှိတဲ့အဖွဲ့အစည်းထဲမှာတာဝန်ထမ်းဆောင်နေရတဲ့ဆိုတော့စိတ်ဓာတ်မျိုးသူတို့မှာယုံကြည်ချက်မျိုးသူတို့မှာမရှိတော့ဘူးသူတို့ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာလည်းအရန်ကိုကြာဆင်းနေတာကိုတွေ့ရတယ်ဒါအပြင်နံပါတ်3ချက်ကတက်ထဲမှာကွာဟမှုတွေမညီမျှမှုတွေမတရားမှုတွေအကြီးအကျယ်ဖြစ်နေတာကိုလည်းသူတို့ကိုယ်တိုင်မျက်မြင်ကြုံတွေ့ခံစားနေရတာဖြစ်တယ်ဒါအပြင်တက်ကောင်းဆောင်နေနဲ့သူတို့ရဲ့မိသားစုဝင်နေရအာနာမသိငင်အချိန်မှာရောအာနာသိပြီးနောက်ပိုင်းမှာရောစီးပွားရေးတွေအကြီးကျယ်လုတ်ကင်နေတယ်အာဂရိလိုက်စားမှုတွေပိုပြီးများလာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ပေါ့နော်ဒါအပြင်တက်သားတွေစီကမိသားစုတွေဝင်နေစီကနေပြီးအဲ့ကောင်းဆောင်တွေပြန်ပြီးခေါင်းပုံဖြတ်နေတာကိုလည်းသူတို့တွေ့ရတယ်ဆိုတော့ဒါတွေကြောင့်ပဲသူတို့ဒီ CDM လုပ်ဖို့အဖေရသည့်အဖြစ်နဲ့အသွင်ပြောင်းဖို့သူတို့စဉ်းစားလာတယ်ပေါ့လေဒါပေမဲ့အရေးကြီးဆုံးချက်ကဘာလဲဆိုတော့သူတို့ပြည်သူလူထုကထောက်ခံမှုမရှိတော့ဘူးဆိုတော့သူတို့သိလာတာဖြစ်တယ်
ပြည်သူလူထုရဲ့အမုန်းတရားပြည်သူလူထုရဲ့ယွန်ရှာမှုရဲ့ပြည်သူလူထုကသူတို့ကြည့်တဲ့မျက်လုံးနဲ့သူတို့ကြည့်တဲ့အကြည့်တွေကစသူတို့မှမခံနိုင်တော့ဘူးသူတို့အပြင်ကိုသွားတယ်လုံခြုံမှုမရှိတော့ဘူးသူတို့ uniform ဝတ်ပြီးပြင်သွားမယ်ဆိုရင်လည်းသူတို့ကနားလည်လာတာပါလဲဆိုမြန်မာစစ်တပ်ကသူ့ရဲ့တိုင်းပြည်မှာရှိပြည်သူလူထုနဲ့ပြန်ပြီးတော့စစ်ဖြစ်နေပါလားဆိုတော့နားလည်သွားတာပဲဖြစ်တယ်ဒါကြောင့်လည်းကျွန်တော်ထင်တာကတော့ခုနလို CDM လောက်လာတဲ့ရဲဘော်တွေပို့ပြီးများလာတာပေါ့နော်ဒါကြောင့်ကျွန်တော်ကတော့မြင်တာကတော့ဒီဘက်ကတိုက်ခံဆိုတဲ့သူတွေ NUG ပါဝင်သူတို့တွေကနေပြီးတော့တကယ်ကိုတခါလည်းပြောဥပါတယ်တကယ်ကိုသူတို့တွေဒီထွက်လာမဲ့သူတွေနဲ့ပတ်သက်ပြီးတော့ကောင်းမွန်တဲ့လုံခြုံမှုတွေသူတို့ဘဝရှိရေးအတွက်ကိုအသေးချာစီစဉ်ပေးနိုင်မယ်ဆိုရင်တခြားအစိုးရတွေကလည်းစီစဉ်ပေးနိုင်မယ်ဆိုရင်ဒီကထွက်လာမဲ့အရာရှိတွေဗိုလ်မှူးကြီး level တွေဗိုလ်ချုပ် level တွေအဆင့်ပါလာမယ်လို့ထင်တယ်ပေါ့ဒါကြောင့်လည်းသူတို့ရဲ့လုံခြုံရေးအတွက်သူတို့ရဲ့အနာဂတ်အတွက်ကိုဒီဘက်ကဖန်တီးပေးဖို့လိုမယ်ဖန်တီးပေးနိုင်မယ်ဆိုရင်တော့ဒီဘက်ကိုကူးပြောင်းလာမှတ်သူတွေလည်းအများကြီးရှိတယ်လို့ကျွန်တော်တို့အဲ့လိုပဲသုံးသပ်ပါတယ်တက်မတော်ကဘသူခွဲတိုးမကွဲအမြဲစည်းလုံးမီမဟုတ်တော့မှနဲ့တက်မတော်ထဲမှာအကြီးကျယ်ကွဲနေပြီးအကြောင်းစပေါ်နေပြီဆိုတော့ကျွန်တော်တွေ့ရတယ်ပေါ့နော်ဒါအောင်လည်းသူတို့အထိပ်ပိုင်းကောင်းဆောင်တွေကအချိန်မီစေးကူဖို့သူတို့စ조사နေတယ်ဒါပေမဲ့စေးကတော့လွန်နေပြီလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ပြန်ဆုံးသက်ချင်တာဗိုလ်ချုပ်အောင်ဆန်းပြောခဲ့တဲ့စကားနဲ့ပဲဆုံးသက်ချင်တယ်ဗိုလ်ချုပ်အောင်ဆန်းကဒီဖက်စစ်ဒေါ်လာရေးနေ့မှာဂျပန်တွေကိုစတင်ဒေါ်လာမှန်းချင်းမှာသူစကားဝတ်အနေနဲ့အနည်းဆုံးရန်သူရှာတိုက်ဆိုပြီးတော့ပြောခဲ့တာရှိပါတယ်အဲ့ဒါကိုကျွန်တော်ပြန်ပြီးပြောချင်တာပြန်ပြီးတော့သုံးချင်တာဘာလဲဆိုတော့အခုစစ်တပ်ထဲမှာရှိတဲ့ဖရဲသီးတွေကတော့ပြည်သူလူထုရဲ့အနည်းဆုံးရန်သူပြန်ရှာပြီးဒုက္ခပေးနေပြီလို့ကျွန်တော်အဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးပါကိုကျော်က